ဟုတ်ပါဘူးဗျာ ကျွန်တော်တို့ဒူဒူ312 ကျွန်တော်ပိုက်ကိုပုံသွင်းထားတဲ့ဟာလေးရဲ့ဘေးတစ်ဖက်မှာကျွန်တော်အွန်အော့ခလုတ်ကလေးကိုတက်မှာဖြစ်ပါတယ်ဒီဘက်တစ်ဖက်မှာတော့ပုရှ်ဘတ်တန်လေးကိုတက်မှာဖြစ်ပါတယ်ဒီအလေးကအွန်အော့ဆွစ်တက်ဖို့ပါဒါလေးကတော့ပုရှ်ဘတ်တန်တက်ဖို့ဖြစ်ပါတယ်ပြီးတော့ဘူးလေးကိုဖုန်းနဲ့အပိတ်လို့ဖို့အတွက်ကျွန်တော်တို့ကဒီမှာပီဗီစီပြားမှာ ကျွန်တော်မာကာပေးပါတယ်ဒါလေးတွေကိုကျွန်တော်တို့ပုံစံကျသွားအောင်အရေဆုံးကကြီးနဲ့အရေညှက်ပါတယ်ကကြီးကတန်ဖြတ်ကကြီးနဲ့ညှက်တာဖြစ်ပါတယ်ကကြီးနဲ့ညှက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဂရိုင်ဒါနဲ့ချောသွားအောင်ကျွန်တော်ထပ်ပြီးတော့တိုက်ပါတယ်အနားဆောင်လေးညီသွားအောင်တက်တက်ရဲ့ဖြစ်သွားအောင်ကျွန်တော်ဂရိုင်ဒါနဲ့လိုက်တာဖြစ်ပါတယ် ဒီတော့ကျွန်တော်တို့ဘတ်တန်လေးတွေထည့်ဖို့အတွက်ကျွန်တော်အပေါက်ကလေးဖောက်ပါမယ်ဒီဘက်ကအွန်အော့ဆွစ်တက်ဖို့အတွက်ကတော့ကျွန်တော်ဓာတ်ဝင်မီးကင်ပြီးတော့မှလှီးထုတ်လိုက်တာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်ထည့်စရာအိမ်လေးတစ်ခုရပါပြီဒါကတော့အပိတ်ကလေးပါအပိတ်ကလေးမှာလည်းကျွန်တော်တို့ကအလွယ်တကူသုံးလို့ရအောင်တစ်ခါတည်းဖောက်ထားမှာဖြစ်ပါတယ်ဒီမှာအပေါက်ကလေးနှစ်ပေါက်ဖောက်
တံပီးမှာပါတယ်မီးသီးလေးဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့ဘိတ်ပြုလုပ်ဖို့အတွက်ဘိတ်ခေါင်းလေးဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကမီးကြီးဖြစ်နေလဲအသုံးပြုလို့ရပါတယ်ဒီကျွန်တော်တို့ဘိတ်ခေါင်းလေးကိုအရင်ဆုံးကျွန်တော်တို့ကအဖုံးမှာတက်ထားမှာဖြစ်ပါတယ်ကျွန်တော်ဖုံးတက်တဲ့နေရာမှာလည်းတစောင်းတက်မှာဖြစ်ပါတယ်ပြီးတော့ဒါလေးကတော့ရေတံမှုလေပင်ကိုဖြတ်ထားတဲ့ရေတံမှုကောင်းလေးဖြစ်ပါတယ်ရေတံမှုကောင်းလေးမှာပဲကျွန်တော်အဖုံးမှာအဲကျွန်တော်တို့ပါဇက်ကနေဆုပ်ဖို့အတွက်ပိုက်ကလေးတက်ပါတယ်ပြီးတော့ရေတံမှုမှာလည်းရေတံမှုကောင်းမှာလည်းကျွန်တော်တို့အဟိုက်ကလေးလုပ်ထားပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာတန်စတင်မှာကျွန်တော်ဝါကုန်းတက်တဲ့ခါမှာအလွယ်တကူတက်လို့ရအောင်ပါပြီးတော့ဒီမှာပေါက်လေးတစ်ပေါက်ဖောက်ထားပါတယ်ပြီးတော့ဒီဘက်မှာလည်းပေါက်လေးတစ်ပေါက်ဖောက်ထားပါတယ်အဲ့တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီမီးကိုထုတ်တဲ့ခါမှာကျွန်တော်ဒီဘက်ကနေပြီးတော့မှလေဆုပ်လိုက်တဲ့ခါမှာဒီပေါင်းနှုတ်ခွကနေအတွင်းထဲလေဝင်ပြီးတော့မှမီးကိုပါဇက်ထဲကိုရောက်အောင်ဖြစ်ပါတယ်ဒါလေးကိုကျွန်တော် file to call လေးနဲ့အရင်ကတ်ထားလိုက်ပါမယ်ဒီမှာလဲကျွန်တော်တို့ခွန်ဝါခွန်စအတွင်းမှုအတွက်နေရာကိုတစ်ချာချိန်ကိုက်ပြီးတော့မှတက်တာလာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဘိတ်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်မီဂျစ်အလုပ်ဖို့အတွက်ခေါင်းလေးရပါပြီ။ဒါလေးကတော့လစ်သီယမ်ဘက်ထရီလေးပါ။ဘက်ထရီနှစ်ခုကိုကျွန်တော်တို့ကပြိုင်ဆက်ဆက်ထားတာဖြစ်ပါတယ်။ပြိုင်ဆက်ဆက်ပြီးတော့မှအနှုတ်တချို့အပေါင်းတချို့တက်ထားတာဖြစ်ပါတယ်။ဒါလေးကတော့ကျွန်တော် step up ကလေးပါ။ step module လို့ခေါ်ပါတယ်။ကျွန်တော်ဘို 3.7 ဘိုးကနေပြီးတော့မှ 39 ဘိုးထိတွားလို့ရတဲ့ဟာလေးဖြစ်ပါတယ်။ဒီမှာဆိုရင်မြားလေးပြထားပါတယ်။ညပြတဲ့ဘက်ကကျွန်တော်တို့က
अठवा फिर बारे डालिए रहो लिथियम बैटरी को आप यहाँ तो ने लिथियम चार्ज या मौजूली फिर बारे डालिए रहो जनरो बोबियाली बा तो कंपोजिट बोबियाली फिर बारे ये बोबियाल हमारे जनरो आदि बैटरी रो ऐसा ना वो स्टेट मौजूल हो कब आमे स्टेट मौजूल हो ले जनो यहाँ पे आ रहे टाइम कुटवा में बगू दिशा छेवी रो कब आमे स्टेट मौजूल लिखा रहा फिर बारे हले देखो रो तो ना उन्हें आप भी आ बारे यो स्टेट मौजूल ओ हो यहाँ एम प्लस एम माइनस नहीं हमारे जनो रो बैटरी आठ वाला रे प्लस माइनस गुट्टा पाप फिर बारे तगारो मौजूल ये एम प्लस नहीं हमारे टाप फिर बारे तो का अन्य चुआ रो मौजूल ये एन माइनस नहीं हमारे टाप माप फिर बारे तस्वीर या भाभी चलो रीमा तो लेडियन इट वाला रे आ वो चलो बोटे इम्यून बे में का गुडवे डाप्य बारे तीव्र एक्ट्रो कारी ब्रो बोटे इम्यून वाला माप्य बारे तो बोटे गु चलो कोलुरे बोटे इट वाला बुडवे चलो आ मिडाली ने डाइ ब्रो मा बोटे छे माप्य बारे ये तो चलो ब्लाउज सी दिले ब्लाउज टो दिले अब तो अब हम बारे नकली उल्लेख वीडियो में बूढ़े गुटे बाबे भेबे उल्लेख वीडियो में तैयार आपसे बारे कुछ सोए 8.61 जाओ दबा भी अलग सब इटे बाओ में चुनो नाइन बूढ़ी इटे मापे बारे साजी बाबे 9.13 बू या बाबी लास्ट सोए सिंपल बाबी चुनो 9.13 बू नाइन बू डिने जाऊँ यार हो चुनो मीडी लेने खामाले नाइन बु आने मिले यहाँ उन लोगों बारे ताली अरे लिडिया ने छाजा का क्लीटर रखे बारे तो फिर आज चुनाव बही मा तड़े तंस्टिंग कोई गाले चुनाव नाइन बु ने सुन कौन कौन लोग ये बारे यम्यां ले ये बारे मीम यम्यां या बारे ऐसा मुलु नाइन बु चिंता रखे बारे 3.7 बु ने ले या बारे ऐसे लोग चुनाव तो मीरा ये रे खामा नहीं बारे तारो बैटरी वो आप यहाँ तो मुड़ रहे तो छाजा लीटर डाब्से बारे छाजा के लिए उल्लेख जनरल प्लस माइनस माउंट तो छाली चीते आप माफ़ी बारे नाउट सिंग आ रहा जनरल वाया टा माफ़ी बारे स्टेट मौजूद है अच्छा माँ चुनारू वाया टा माफ़ी बारे चुनारू अन्य म्यूटो माफ़ी डर दो जो गु अन्य म्यूटो माफ़ी बारे प्लस माइनस नस्सों तो माफ़ी बारे ऐ दो चुनारू आ माइनस चेंजिंग ले टू एठावा में प्लस चेंजिंग ले टू एठावा में भैया तो बिरो माँ तीजाओ चुनारू आ खेगी ले टू एठावा में जावा भी तस्वीर चुनारू आ पाउंड नो प्लस माइनस चूज़ा चून सोंगा या बाबी तीमा सोए चलो आउ प्लस आउ माइनस मार्ट माफ़ी बारे आउ माइनस मार्सोए चून नट माफ़ी बिरो मा आउ प्लस मा चून नीट माफ़ी बारे तासोए प्लस मार्ट डावा तासोए माइनस मार्ट डावा भया तासोए नो चलो ट्वेंटी माइनस मार्टे में लेसी बैलेंस के लिए या बाबी तीमासोए अन्य अन्य सोए चुनो रो फुमार जो अन्य फुमार जो जो फुमार न सोया वाले सो जो आप भी उठा रहे कि ले मा चुनो रो डाले हुए ये ठेबा में चुनो आप फाइव डू कोने वे कर आपसे बारे पीरो जीवा का चुनो रो खलू अपाव पाव ठारे निया उले खलो पाव पाव ठारे नियारे हु चुनो रुआ दिमा चू नीरे तुम्हें ठाबा में भाभी लो जो खलो मा चू नियु प्य बिरो मट्टा मा प्य बारे दिमा सोए प्लस माइनस डसो दिमा का प्लस माइनस डसो न सों प्य बारे ये तो दिमा का चुनो ओं ओं खलो ले हु यंटा मा प्य बारे
ပုံမှန်အဖြစ်နော်ခလုတ်တက်ပြီဆိုရင်ကျွန်တော်တို့ကကျိုးအနီမှာဖြတ်ပြီးတော့မှတက်တာများပါတယ်ဒါဆိုရင်ကျွန်တော်တို့ခလုတ်တစ်ခုရပါပြီပြီးတော့ဒီဘက်ကလည်းကျွန်တော်တို့ကခလုတ်တစ်ခုတက်ပါမယ်ပုရှ်ဘတ်တန်ခလုတ်ကလေးကိုတက်မှာဖြစ်ပါတယ် ခဲဆွဲအောင်ခဲကြီးစော်နီဗီယိုလေးဦးလေကျွန်တော်တင်ထားပေးပြီးသားရှိပါတယ်ခဲလို့ခဲဆော်ဖို့ခက်ခဲဖြစ်နေတဲ့မိတ်ဆွေများတို့လည်းတွားရောက်ကြည့်ရှုနိုင်ပါတယ်ဗျ။ကြာပြီဒါဆိုရင်တော့ကျွန်တော်တို့ခလုတ်နှစ်ခုတက်ပြီးသွားပါပြီ။ဒီမှာဆိုရင်ကျွန်တော်တို့ဒါဘိတ်ပြုလုပ်ဖို့ဘိတ်ကောင်းလေးဖြစ်ပါတယ်။ဘိတ်ကောင်းလေးကိုတော့ကျွန်တော်တို့က push button ရှိတဲ့ဘက်မှာတက်မှာဖြစ်ပါတယ်။ ဒါကတော့ကျွန်တော်တို့ကြောက်ကြည့်ဓာမီကကျွန်တော်တို့မီးသီးလေးပါသူရဲ့9ဘုတ်ရှိပါတယ်9ဘုတ်ရှိပြီးတော့မှ high pressure ရှိပါတယ်ဒီကောင်ကိုကျွန်တော်တို့ပုံမှန်အဖြစ်တော့3.7ဘုတ်ရှိတဲ့တခဲတုံးပြီးတော့မှထွန်းတာများပါတယ် ကျွန်တော်တို့ကအရင်ဆုံး push button ဘက်မှာကျွန်တော်တို့ bait ကောင်းလေးတက်မှာဖြစ်ပါတယ်ပြီးတော့ဒီဘက်ကစိုးစိုးကကြောက်ကြည့်ဓာမီမှာပါတဲ့မီးသီးလေးကိုတက်မှာဖြစ်ပါတယ်ပြီးတော့ 502 call နဲ့ကပ်ပါမယ် ဒါဆိုရင်တော့ကျွန်တော်တို့နှစ်ခုတစုံစာရပါပြီကျွန်တော်ဒါကတော့ကျွန်တော်မီးကြည့်လဲသုံးလို့ရတယ်ဘိတ်ဖြစ်နေလဲသုံးလို့ရတဲ့ဟာဖြစ်ပါတယ်ကျွန်တော်တို့တစ်ချက်မီးကြည့်ဖြစ်နေသုံးကြည့်ပါမယ် push button ကလေးကိုကြာကြာလေးဖိနေထားရင်မီးရေးလာပါတယ်ဒါကိုစကူမီးတို့ကြည့်တဲ့ခါမှာမီးတောက်ပါတယ်ဗျဒါဆိုရင်မီးကြည့်အနေနဲ့အသုံးပြုလို့ရတဲ့ဟာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မီးသီးပါ high pressure မီးသီးပါကြောက်ကြည့်တဲ့ခါမှာအသုံးပြုတဲ့မီးကောင်းဖြစ်ပါတယ် ကျွန်တော်တို့ပြီးရအောင်နောက်ဆုံးအဖုံးတစ်ခုပိတ်ပါမယ်။ဒီမှာအာသွင်းမှုအတွက်အာသွင်းခေါင်းလေးထိုးဖို့အတွက်နေရာလေးခြံပြီးတော့မှကျွန်တော်ပိတ်မှာဖြစ်ပါတယ်။ဒါကတော့ကျွန်တော်ကြောက်ကြည့်ဓာမီပါပုံမှန်ရိုးရိုးကြောက်ကြည့်ဓာမီဖြစ်ပါတယ်။ကြောက်ကြည့်ဓာမီရဲ့အလင်းနဲ့ကျွန်တော်ခုလုပ်ထားတဲ့ဓာမီရဲ့အလင်းကိုကျွန်တော်ရှင်ပြီးတော့ပြမှာဖြစ်ပါတယ်။အလင်းရောအဖြစ်မတရားကွာပါ
ကျွန်တော်အားတစ်ချက်အတွင်းကြည့်ပါမယ်။မီလီယံပါတယ်။အားဝင်နေဆိုတဲ့သဘောဖြစ်ပါတယ်။သုံးမျိုးသုံးလို့ရတယ်ပစ္စည်းလေးရပါပြီဗျ။ဒီဗီဒီယိုကြည့်ပြီးတော့မှဒီနေ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်။တကယ်လို့နှစ်သက်ခဲ့တဲ့ဆိုတော့ likely ပေးခဲ့ပါဦးဗျ။တကယ်လို့နှစ်သက်ဘူးဆိုရင်တော့ unlikely ပေးခဲ့မမေ့ပါနဲ့နော်။အားလုံးကိုထူးပဲကျေးဇူးတင်ပါတယ်ဗျ။နောက်လာမယ့်ဗီဒ